အမျိုးသားတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီဒုတိယဥက္ကဋ္ဌလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်နယ်နေရာချတိုင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်ဤဟာဒီကနေ့မနက်ပိုင်းမှာဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနရန်ကုန်တိုင်းဒေသကြီးဦးစီးမှုရုံးမှာမြန်မာနိုင်ငံအတွင်းရှိတဘာဘေးအန္တရာယ်ကြောက်ရောက်ခံစားခဲ့ရတဲ့ဒေသများအတွင်းရှိဘေးသင့်ပြည်သူများအတွေ့လူဒဏ်ငွေများနဲ့ပစ္စည်းများကိုလက်ခံခဲ့ပါတယ်မြန်မာနိုင်ငံအတွင်းရှိတဘာဘေးအန္တရာယ်ကြောက်ရောက်ခံစားခဲ့ရတဲ့ဒေသများအတွင်းရှိဘေးသင့်ပြည်သူများအတွေ့ကိုကြီးထောက်ပံ့မှုများနဲ့ပြည်내ထူထောင်ရေးလုပ်ငန်းများဆောင်ရွက်နိုင်မှုအတွေ့မြန်မာမီဒီယာ7နဲ့အမှုပညာရှင်များစီစဉ်ကျင်းပတဲ့ဘောလုံးပွဲနဲ့ဂီတဖျော်ဖြေပွဲရံပုံငွေမှာငွေကျပ်3,560နဲ့ Skynet 12စုံမြန်မာနိုင်ငံဂီတအစည်းအရုံးဘုံမှာငွေကျပ်58သိန်းအီရန်အဖွဲ့5ဘွဲမှာ American Dollar 3,500ရွေးအရှာတီရန်ကုန်ရုံးခွဲမှာငွေကျပ်39သိန်း Managing Director တူဒမသိန်ကီဒေါ်အေးစန္ဒာနဲ့ဝန်ထမ်းမိသားစုများကငွေကျပ်သိန်း30အထက်ကနဲ့မင်္ဂလာတုံကျောင်းအုပ်ချုပ်ရေးတာဝန်ခံအရာရှိဆရာဆရာမများဝန်ထမ်းမိသားစုများကငွေကျပ်6သိန်းနဲ့ရွှေအောင်သမိုင်းအရေးပေါ်ကယ်ဆယ်ရေးနဲ့လူမှုအထောက်အကူပြုဖွံ့ဖြိုးရေးအသင်းကငွေကျပ်3သိန်း4000တန်ဖိုးရှိလူအသုံးဆောင်ပစ္စည်းများကိုပေးရလူထမ်းကြရာပြည်သူ့ဝန်ကြီးကလက်ခံပြီးဂုဏ်ပြုမှတ်တမ်းလွှာများပြန်လည်ပေးရခဲ့ပါသည်အဲ့ဒီနောက်ပြည်ထောင်စုဝန်ကြီးကဘေးသင့်ဒေသရှိပြည်သူများအတွေ့ကူညီထောက်ပံ့မှုတွေကိုအမျိုးသားတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီရံမုံငွေသူတိုက်ရိုက်ထုတ်ဝေကလိုအပ်တဲ့ပြည်သူများအတွေ့အလင်းအမြန်တုံ့ပြန်ဆောင်ရွက်ရန်ကိစ္စတွေမှာစစ်စစ်သုံးဆွဲသွားမှာဖြစ်ကြောင်းလည်းပြောကြားခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။